တငယ်ချင်းတို့အလုံးမဲ့မင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရတယ်တနင်္လာစပင်းမဲ့ Anime ကတော့ Windbreaker ရဲ့ Episode 7အထိပဲဖြစ်ပါရတယ်တူကမဲ့အတွေးလွန်နေတုံးဟဲ့အောင်နောက်တစ်ပွဲကမင်းမလား Sorry အတွေးလွန်သွားတယ်ဒါဆိုရင်ငါနဲ့ကြောင်လေးရဲ့အလဲပေါ့နောက်ဆုံးတော့အချိန်ကျပြီပေါ့ကွာဒီကောင်ကိုရှက်ကျွေးလိုက်စမ်းတူကမဲ့ရှက်အားပေးနေကြပါလားဟာဆာကူရာလည်းတံပါတဲ့ကောင်လေးနဲ့တိုက်ခိုက်ရင်ဆစ်လို့ရှာနေတာပဲအမြန်ဆက်လိုက်ရအောင်ဘာလို့လောနေတာလဲကွာအီစီပေါ့ပွဲစားတော့ဆာကူရာကပြစ်ထိုးပေမဲ့တူကမဲရဲ့လျင်မြန်တဲ့ချုပ်ကွက်တွေကြောင့်အမြန်ရှောင်ထွက်လိုက်ရပြီဆာကူရာကအရေးချင်းရှိပေမဲ့တူကမဲလည်းသူ့ရဲ့တံမာမှုကြောင့်လိုင်းယွန်ဟက်ရဲ့ခေါင်းဆောင်ဖြစ်နေတာလေမြန်လာကြည့်လားဒီစပီနဲ့ပဲရှက်ဒီပေးမယ်ဆာကူရာလည်းတူကမဲရဲ့လျင်မြန်တဲ့ချုပ်ကွက်တွေကြောင့်အမြန်ရှောင်တိန်နေရပြီအရင်ခနဲ့ကလိုင်းယွန်ဟက်ရဲ့ထိပ်ပိုင်းမှာတူကမဲနဲ့ချူကြီးတို့ကဆရာကြီးပဲလေသူတို့ကအရင်ပွဲကလူတွေထက်အများကြီးပိုကျန်းတယ်အဲ့ဒါကိုတကယ်ချနိုင်တဲ့သူကပိုသိလိမ့်မယ်ဆာကူရာလက်တူကမဲကိုကန်လိုက်ပေမဲ့ခြေရက်ကိုလှမ်းဆွဲလိုက်လို့မှောက်သွားခဲ့ကတနင်းလိုက်တာကြောင့်ရှောင်လိုက်ရပြီခြေရက်တွေကိုချုပ်လိုက်တော့ရှောင်ထွက်ရင်းနဲ့ကျမ်းပြင်းနေမိဆက်ပေးလိုက်တယ်ဟမ်မိသွားတာလားလူမိုက်ပုံစံနဲ့အာချောင်နေနိုင်တာကတံပါးနဲ့လူတွေကြားတဲ့ကိုရောက်နေလို့ပါကွာအခုလိုတောက်ထဲကြတော့ဘာတတ်နိုင်သေးလဲဆာကူရာလက်ရုံထွက်ပြီးပြန်တိုက်ခိုက်လိုက်တာကြောင့်ထိသွားခဲ့ပြီမင်းကငါအမုန်းဆုံးလူတွေလို့ပဲဒါကြောင့်မင်းကိုလုံးဝရှုံးမှာမဟုတ်ဘူးကွာဆာကူရာရဲ့စနိုက်ကန်ချက်တွေကြောင့်အလုံးလဲအံ့ဩသွားခဲ့ကမင်းကကိုရှုံးသွားရင်မင်းအဖွဲ့ရဲ့ပောက်ကရဲ့ယုံကြည်ချက်တွေကရောင်းထဲကိုရောက်သွားပြီကွာကံချက်ကြောင့်တူကမဲလက်ထိသွားခဲ့တယ်ငါကိုလာမဆန်းတဲ့ဆောက်ကလေးဆာကူရာလက်ထိသွားခဲ့ပြီမင်းကလိုင်းယွန်းဟက်ရဲ့အကြောင်းကိုဘယ်လောက်သိလို့လဲဒီမှာရှိရလူတိုင်းကထိတ်ဆုံးကိုမှန်းနေတာအဲ့လိုဖြစ်လာဖို့အတွက်ခွန်အားကိုအကျွမ်းမဲ့ယုံကြည်ကြတယ်အဲ့ဒါကြောင့်ဟီရိုလုပ်ချင်နေတဲ့မင်းတို့နဲ့ခွန်အားချင်းကွာတယ်ကွာဆာကူရာလက်တင်းခံလိုက်ရကတခန်းလုံးနဲ့အပိတန်နဲ့ဆူညံသွားခဲ့တယ်အဲ့ဒါကြောင့်မင်းတို့နဲ့မတူဘူးလို့ပြောတာပေါ့အားနေတဲ့သူတွေကိုအနိုင်ကျင့်တဲ့အဖွဲဆိုပြီးနာမည်ပြောင်းလိုက်တော့အလဲနဲ့ကြောင်းသားတွေကိုအနိုင်ကျင့်နေတဲ့အဖွဲကိုရှုံးစရာလားကွာတူကမဲလက်ရှောင်နှင်းလိုက်ကအဲ့ဒါကြောင့်မင်းတို့ကဒီနေရာကိုရောက်နေတာလားခွင့်ပြုပါအောင်ဖူရင်းဒီကိုရောက်လာတာကမင်းတို့ကြောင့်လားတူကမဲလက်နှစ်ယောက်လုံးကိုရှက်တီးလိုက်ပြီးအင်ဂျင်တွေကိုဆွဲချွတ်လိုက်တယ်အဲ့ဒါကိုရှက်ပြီးပွဲကိုဆုံးသက်အောင်လေစောင့်ပေးလို့ကျေးဇူးပါဆက်ချကြမယ်လေတူကမဲရဲ့အတိတ်မှာတော့လိုင်းယွန်းဟက်ကလူတွေနဲ့ရှမ်းဖြစ်နေတုန်းချူချီရောက်လာပြီးမင်းကတန်ပါသားပဲငါတို့ရဲ့အဖွဲတဲ့ကိုဝင်ပါလားလိုက်ခဲ့စမ်းပါကွာငါလူတွေနဲ့မိတ်ဆက်ပေးမယ်အဲ့လိုနဲ့ငါလည်းလိုင်းယွန်းဟက်ရဲ့အဖွဲဝင်ဖြစ်လာခဲ့တာပေါ့ခွန်အားကိုအကျွမ်းမဲ့ယုံကြည်တယ်ဆိုတာကိုဘာလဲသိလားဘသူကမှမထိခိုက်ပဲနဲ့ကိုပဲချီမှန်းချက်ကိုရှောင်းအောင်လုပ်တာပဲခွန်အားကလွတ်လပ်ဖို့အတွက်ပဲအဲတုန်းကချူချီကတံမာပြီးပျော်ပျော်နေရင်းနဲ့အဖွဲရဲ့ချီမှန်းချက်တွေကိုအကောင်နဲ့ဖောင်းနေတဲ့လူတယောက်ပဲသူ့ကိုပြိုင်ပတ်လို့ငါတခါမှမတွေးခဲ့ဘူးဘူးငါကချူချီကြောင့်လူဝင်ဆန့်ခဲ့တယ်ချူချီကခေါင်းဆောင်ဖြစ်သွားခဲ့ရင်ငါတို့အဖွဲကပိုကောင်းလာလိမ့်မယ်လို့ထင်ခဲ့တယ်ဒါပေမဲ့တရက်မှာတော့ငါကခေါင်းဆောင်ဖြစ်ပြီမလားခေါင်းဆောင်ဆိုတာကအတံမာဆုံးနဲ့အလွတ်လပ်ဆုံးပဲမလားဒါပေမဲ့လုံးဝပြောဖို့မကောင်းဘူးတဖက်လုံးငါတို့တံမာလာရင်ကောင်းမယ်လို့တွင်းနေတာအဲ့ချိန်မှာပဲသူ့ဖက်သားတွေရောက်လာခဲ့ပြီးသူ့ကိုစင်းဖွဲကကောင်တွေကဝိုင်းထုတ်လိုက်ကြတယ်။သွားချုံမဲ့ချူကြီးရုတ်တရက်ချူကြီးကသွေးလူကိုပိတ်ကန်လိုက်ပြီးရှုံးပြီးပြန်လာတာလား။လိုင်းယွန်းဟတ်မာကရှုံးသမားတွေအတွက်နေရာမရှိဘူး။အင်ကြီးကိုဆွဲချွတ်လိုက်တယ်။ဘာလို့အဲ့လိုလုပ်တာလဲချူကြီး။ငါကဒီဖက်မှာကောင်းဆောင်ပဲ။ငါကအကုန်လုံးကိုဆုံးဖြတ်မယ်။မင်းမကြိုက်ရင်ထွက်သွားတော့နားလဲပြီးငါကမင်းရဲ့အတွေ့ကိုအလုံးကိုပြောလိုက်ပါမယ်။အင်ကြီးကိုလည်းငါပဲချွတ်ပေးမယ်။ချူကြီးကတော့တခြားသူတွေနဲ့ပြောအောင်နေပေးပါနော်။ငါကသူ့အတွက်လူစိုးလုပ်ဖို့ဆုံးဖြတ်ခဲ့တယ်။ခေါင်းဆောင်ဆိုတာကအဖွဲ့သားတွေစီကနေချစ်ခင်မှုရှိနေရမယ်။လိုင်းယွန်းဟက်ကူတော့ငါထိမ့်သိမ့်လိုက်မယ်။တူကမဲ့ပြေးထိုးတော့ကန့်ခံလိုက်ရကမင်းအတီချနေတာမဟုတ်ဘူးလား။မင်းဘာဖြစ်ချင်နေတာလဲ။ငါဘာဖြစ်ချင်နေတာလဲကွာ။အစုံနှစ်ချက်ရှိပေးခဲ့ကြလို့တငယ်ချင်းတို့အလုံးကထူပကျူးတင်ရှိပါတယ်။